方所讲安徽的毛主席烈士不来旁 ，MEB 使用地上墓碑的路泥砖吗？公墓里的 CEO 撇都阿文格巴里个，公墓里个鲜红片喷油都在垃圾的，只有南安徽碑内是，高门的西瓜一百文件将某人表述给完了。I think we export from Anhui Sea each CEO. Fangsuagong Anhui ga Kukuku Swain di Anongbyu Modoyin Anhibi Gya Sani ye Yibare Seibayin Dukku Ni Ne Shumi Ne Lu Jinao Teng Maare Anhui Ma Shira ga Tholong Mu Sayyong Dukku Sura Te Miyaji Pu Baare R&D Jiang Pyo Me Santa Mu Jiang Pyo Me Jiang Wa Ne Zigua Jiang Suri Me Pao Te Wun Sao Mu Jiang Le Pyo Ni Jara Bo Dukku Jano Ruha Maja Mi Sayyong Gu Bita Biro Cha Ano Gu Bimiao Baro Me စိတ်တုပ်စက်ယုံအစိပ်ပိုင်းတက်စင်ရေးစက်ယုံပြီးတော့ဝေယူသူအတင်းတော့မော်တော်ကားများစတင်ထုတ်လုပ်မှုကတော့2023ခုနှစ်ဒုတိယနှစ်ဝက်လောက်ဖြစ်ပါလိမ့်မယ်တချိန်တည်းမှာပဲမနေ့ကကျွန်တော်တို့အနေနဲ့အန်ဝေးစပီလို့ခေါ်တဲ့အတိုင်းဆက်လက်လှုပ်ဆောင်နိုင်စီဖို့ဒီတန်တရာအစိုးရထံမှကိုင်ညီပြီးခိုင်မာအားကောင်းတဲ့ထောက်ခံမှုကိုရရှိထားတဲ့ဆိုတော့ကိုတည်တည်ပြနေပါလေ It would be called the Anhui Speed. ကျွန်တော်တို့သိရတဲ့အတိုင်းပဲအခုကမ္ဘာတဝန်းရှိဖောက်စ်ဝဂွန်ဂရုနဲ့ဂျာမနီနိုင်ငံတို့မှာလည်းဘက်ထရီပံ့ပိုးပေးတဲ့ဟဲဖေဘက်ထရီထုတ်လုပ်သူပူရှီယမ်မှာကျွန်တော်တို့ရင်းနှီးမြှုပ်နှံထားပါတယ်ကျွန်တော်တို့ဟဲဖေမှာအရေးချင်းပြည့်မီတဲ့ရောင်းချသူထောက်900ကျော်ရှိပြီးအန်နီဗီတွေထုတ်လုပ်ဖို့အတွက်အဓိကရောင်းချသူ20ကျော်ရှိပါတယ်ပြင်ပသားမကဟဲဖေမှာလည်းကျွန်တော်တို့ဟာတက္
်စုဝကွန်ရဲ့ကမ္ဘာလုံးဆိုင်ရာစီးပွားရေးလုပ်ငန်းများကြားမှာအဓိကကဏ္ဍတစ်ခုလည်းဖြစ်ပါတယ်။အန်ဝေးဤစက်မှုပတ်ဝန်းကျင်ဘူဝါဒနှင့်စွန့်ရင်အရန်ထားရှိမှုနဲ့အတူအဝင်ကဘာဒီဟာဖောက်စ်ဝဂွန်အန်ဝေးရဲ့အနာဂတ်ဖွံ့ဖြိုးတိုးတက်မှုအတွက်ကြီးမားသောမျှော်လင့်ချက်ကိုထားရှိခဲ့ပါတယ်။ Amway is a very key vision on the အန်ဝေးမှာ e-mobility နဲ့ဤပညာပေါင်းနေတဲ့အနာဂတ်နဲ့ပတ်သက်ပြီးအရန်ရှင်းလင်းတဲ့အမြင်ရှိတယ်လို့ကျွန်တော်ထင်ပါတယ်။ဒါကြောင့်အန်ဝေးရဲ့မြို့တော် Happy နဲ့ပူးပေါင်းဆောင်ရွက်ဖို့ခိုင်မာတဲ့တန်တိတန်ချထားကြပြီးဒါမဲ့လတွေနဲ့ဒါမဲ့နှစ်တွေမှာနောက်ထပ်သမိုင်းမှတ်တမ်းများကိုစောင့်မျှော်နေပါတယ်။